ယောက်ကိုရီးယားကိုဇွန်လ20ရက်နေ့မှာအလဲပဲရောက်ရှိလာတဲ့တရုတ်သမ္မတရှီဂျင်ပင်နဲ့ခေါင်းဆောင်ကင်ဂျုံအန်တို့မြို့တော်ပျော်ရွှင်မှာတွေ့ဆုံခဲ့ကြပါတယ်။ရှီဟာ14နှစ်တာကာလအတွင်းယောက်ကိုရီးယားကိုရောက်လာတဲ့ပထမဆုံးတရုတ်သမ္မတဖြစ်ပြီးယောက်ကိုရီးယားကိုနောက်ဆုံးအကြိမ်သွားရောက်ခဲ့တဲ့တရုတ်ခေါင်းဆောင်ကတော့သမ္မတဟူဂျင်တောင်ဖြစ်က2005ခုနှစ်ကသွားရောက်ခဲ့တာဖြစ်ပါတယ်။နေ့ရက်ကြာနိုင်ငံတော်ခီးစဉ်အတွင်းရှီနဲ့အတူဇနီးဖန်လီယွမ်နိုင်ငံသားရေးဝန်ကြီးဝန်ကြီးနဲ့အစိုးရအရာရှိတွေလိုက်ပါသွားကြကခေါင်းဆောင်ကင်ကသမ္မတရှီကိုပျော်ရွှင်နေစိတ်မှကြိုဆိုခဲ့တယ်လို့ CCTV သတင်းဌာနကကြေညာခဲ့ပါတယ်။ဒါအပြင်မြို့တော်အနှံမှာတရုတ်အလံတွေလွှင့်ထားပြီးတိမ့်နဲ့ချီတဲ့ပြည်သူတွေကလမ်းတွေမှာစီတန်းနေကြတယ်လို့လည်းသတင်းထဲမှာဖော်ပြခဲ့ပါတယ်။ဒါပေမဲ့သမ္မတရှီကိုခွန်ဆူဆန်ပဲလစ်မှာကြိုဆိုလက်ခံခဲ့တာကမကြုံစဘူးဖြစ်စဉ်လို့သိရပါဗျ။အဲဒီနေရာဟာကင်ဂျုံအန်ရဲ့ဖိုးလည်းဖြစ်မြောက်ကိုရီးယားနိုင်ငံတည်ထောင်သူလည်းဖြစ်တဲ့ကင်အီဆောင်နဲ့ကင်ဂျုံအန်ရဲ့အဖေကင်ဂျောင်အီတို့ရဲ့စေးစိန်အလောင်းတွေထားရှိရာဂူပိတ်မှန်ဖြစ်ပါတယ်။အဲဒီနောက်ကင်နဲ့ရှီဟာတရားဝင်ဆွေးနွေးမှုတွေပြုလုပ်ခဲ့ကြရလို့စင်ဝါသတင်းဌာနကကြေညာခဲ့ပါတယ်။သတင်းရယူမှုနဲ့ပတ်သက်လို့တော့အာဏာပိုင်တွေကတော်တော်လေးတင်းကျပ်ထားပြီးပျော်ရွှင်ကိုရောက်နေတဲ့နိုင်ငံတကာသတင်းတောက်တွေသတင်းယူလို့မရတာတွေ၊ငွေကြေးကဖိတ်ကြားခံထားရတဲ့ပြည်ပမီဒီယာတွေဗီဇာမရမှုတွေဖြစ်ခဲ့တယ်လို့သိရပါတယ်။ဒါ့အပြင်ရှီနဲ့လိုက်ပါမဲ့တရုတ်မီဒီယာအဖွဲ့မှလည်းလူတွေလျှော့သွားမယ်လို့သတင်းရင်းမြစ်တွေကဆိုပါတယ်။ဒီခီးစင်ဟာဒေသရင်းမှာတရုတ်နိုင်ငံရဲ့ဩဇာလွှမ်းမိုးနိုင်မှုကိုပြသနိုင်မဲ့အခွင့်အရေးတစ်ခုလည်းဖြစ်ပါတယ်။